ကလေးတွေပေါ့တာတာမျိုးအားဖြစ်စေဖို့เนาะကျွန်တော်တို့အနေနဲ့ကဒီတိုင်းပြည်ကကျွန်တော်တိုင်းပြည်ကဟိုခုမျိုးသက်တိုင်းပြည်ဖြစ်နေတဲ့အခါကျတော့အားတွေအများကြီးလိုပါလာမယ့်ကလေးမှလိုလိုလူကြီးလဲလိုနေရတော့လိုတဲ့ကလေးကိုကျွန်တော်လူငွေလဲလာလူရင်းနဲ့တချင်သူတို့ပြောင်းပေါ့အဓိကလာဆိုပြရအောင်ခင်ဗျာဟုတ်ပြောရအောင်ကလေးတွေကဟိုပေါ့เนาะဟိုသူတို့ကကြနေကြတယ်ကကြနေတော့အခုစုလိုင်းကလာစုလိုင်း
ဟုတ်ပါတို့ကိုယ်စားကုန်လဲကုန်ယူပါတို့လည်းအားပေးပါတယ်ဆက်လဲလောက်ကြပါနိုင်တဲ့လောက်ပါနိုင်တဲ့ဘက်ကလည်းကိုနေနဲ့ကုညီဝေးမှာပါဟုတ်ဒါဘဝမလာကြဘူးပေါ့နော်ဘဝလာဖို့အတွက်ကြိုးစားဖို့လိုပါတယ်တို့စာမင်းများဖတ်ရပါလိမ့်မယ်ဗျာဒါကျွန်တော်ဟိုပေါ့နော်ကျွန်တော်လည်းဒီဝါရောက်လာတော့စာဖတ်လို့ရောက်လာပါတော့ဟိုတာမန်မိသားစုကပဲတက်လာစာဖတ်တယ်ကြိုးစားတယ်အဲကြောင့်ကျွန်တော်အ
မဖတ်တဲ့ခါကျတော့ Facebook မှာတွေ့နေရတယ်မဲ့ဆဲဆူချိန်မှောင်အုံနောက်မရှိတဲ့လူတွေအများကြီးဖြစ်နေပါလိမ့်မယ်ဟုတ်တန်းပညာကြီးကတော့တန်းပညာကြီးကဒါတာမန်မှာပဲတဲ့မှာတိတ်မထူးဆန်းပါဘူးကိုရောလည်းတန်းစာတိတ်မဖတ်ခဲ့ပါဘူးဆယ်ရန်အောင်ရုံလောက်ပဲစူးစမ်းခဲ့တာအကွာအပြင်စာဖတ်တာများ6တန်းလောက်ခဲ့ရတာမိဘကျေးဇူးပေါ့အကိုစာကြည့်တိုက်လေးစာအုပ်စင်လေးလုပ်ပေးထားတယ်ပြီးတော့အကြောင်းတကုံတက်ကိုတက်ခဲ့ရဆိုအကြောင်းကစာကြည့်တိုက်ကိုအမြဲတမ်းသွားရတယ်ဆိုစာဖတ်ချက်အတွက်ကြောင့်လည်းပြောင်းလဲလာဆိုဒီကလေးအတွက်လည်းစာဖတ်မှသာလင်ပြောင်းလဲမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ဒါတန်းစာမတက်ဘဲနဲ့တတိပြစ်လာလူအများကြီးပါနောက်ဆုံးဒီ Facebook တောင်မှဟို Facebook တွင်နဲ့ Zuckerberg တောင်မှသူတို့ကျောင်းဆက်တဲ့တော့မဟုတ်လေသူတို့အချိန်ကုန်တယ်ဆိုပြီးတော့သူလောက်ကိုပဲသူအိုင်အောင်ဆိုင်ပြီးလုပ်တယ်ဆိုတော့စာဆိုဘာလို့ဖတ်တဲ့ရေးတဲ့ပေါင်းတဲ့တင်ချပေါင်းတဲ့နှုတ်တဲ့ဆိုရင်တော်တော်ကြီးလုံလောက်နေပြီလို့ကျွန်တော်အနေနဲ့ယူဆပါတယ်တို့အပြင်စီဝိုင်းလုံမယ်ဆိုရင်ပေါ့နော်ဂျုံဝင်နဲ့လုံမယ်ဆိုရင်တော့ဒါဘွဲတွေပါလုံမှာအပြင်မှာစီဝိုင်းလုံမယ် challenge တွေဘွားကိုစိန်ခေါ်ပြီးသွားမဲ့လူတယောက်တည်းကတော့တန်းပညာကကျွန်တော်ပြောသလိုပဲဟိုဘောဟိုတိတဲ့ဖတ်တဲ့ရေးတဲ့အများကြီးလုံလောက်တဲ့အတွက်ကြောင့်မလို့စူးစမ်းနိုင်ပါတယ်အဲ့မှာစာဖတ်ခြင်းအပြင်ကိုယ့်ရဲ့အသိတွေပို့တိုးတက်လာပြီးကိုယ့်ဘွားအတွက်ပေါ့နော်အဓိကအပြင်ဒီဖတ်တဲ့စာလည်းအရေးကြီးရပါတော့ကျွန်တော်ဖတ်တဲ့စာကြီးဝါရေးတဲ့စာဖြစ်မှာလားကြီးဝါခြင်းနဲ့ဆိုကြီးဝါတဲ့စာရွေးဖတ်ဖို့အရေးကြီးတယ်ဖတ်တဲ့ခါမှလည်းစာအကောင်နဲ့အဆိုးဖဲနိုင်အောင်လည်းအရေးကြီးသေးရပါတော့ဆရာကောင်းတမကောင်းလည်းမိကိုသိမ့်ပါဟုတ်အဓိကတော့ဒါဟိုပေါ့နော်ဘဝစူးစမ်းအမျိုးမျိုးကြောင့်ဒီဘဝမှာလူတွေမျိုးမျိုးဖြစ်လာကြပါမယ်လေမမီးရဲ့စူးစမ်းမှုကြောင့်အများကြီးပြောင်းလဲနိုင်ပါတယ်ကြောင့်ကလေးတို့လည်းကျွန်တော်နေအားပေးနေတာဟိုပေါ့နော်ခုနောက်ဆိုရင်ဒီမှာလမ်းမေးစာသင်ဟောကပဲစာဈေးရောက်တဲ့ကလေးဖြစ်သွားတဲ့ကလေးလည်းကျွန်တော်တွေ့ခဲ့ရပါတော့အခါကျတော့အမရှော်ပါနဲ့နော်ဒီထဲကနေတထေးကြီးဖြစ်လာပါသေးဒီထဲကနေနာမည်ကြီးအောင်မြင်တဲ့အနုပညာရှင်တွေဖြစ်လာပါသေးလို့ကျွန်တော်ဆုတောင်းပေးပါရယ်တနေ့တလံပကံပဲရွေးမယ်ဆိုတော့တကယ်မှန်ပါတယ်ကျွန်တော်လည်းတာမန်မိသားစုကနေစူးစမ်းပြီးဖြစ်လာတာဆိုတော့ကလေးတို့လည်းဖြစ်စေချင်ပါတယ်အောင်မြင်တဲ့လူတွေဖြစ်နေမြင်ချင်ပါတယ်ခင်ဗျာဟုတ်အာဒီကအပြင်ကတော့ခုနပြောစာဖတ်ရမယ်စူးစမ်းရမယ်စာဖတ်ချက်မရှိပေမဲ့လည်းမရှိရှိအောင်ဒီဆရာတွေကလုပ်ပေးနေဆိုတော့ဒီစာသင်ခန်းကနေပြောင်းလဲသွားမဲ့လူတွေအများကြီးရှိမှာပါဟုတ်